ရင်ပြည်နယ်တန်တောင်ချင်းမြို့နယ်ရာတို့ချေရွာမှာတိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့ပြီးတိုက်ပွဲအတွင်းစစ်ကောင်စီတပ်ကလေကြောင်းတိုက်ခိုက်မှုတွေပြုလုပ်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ဇူလိုင်လ18ရက်နေ့မနေ့9ရက်နေ့ကျော်မှာတိုက်ပွဲစတင်ဖြစ်ပွားခဲ့ပါတယ်။တိုက်ပွဲဖြစ်ပွားတဲ့အခြေအနေနဲ့ပတ်သက်ပြီးလက်ရှိစစ်ရေးပဋိပက္ခဒေသအတွင်းကစစ်ဘေးရှောင်တွေကိုအကူအညီပေးနေတဲ့ဒေသခံတယောက်ကအခုလိုပြောပါတယ်။မနေ့ကနေ့အစချရတယ်အခုချိန်ကြီးမပြီးသေးဘူး။အတန်တရာကြားရတော့မယ်။ဟုတ်ကဲ့လေတောက်တော့ပြစ်တုံးမယ်ပြစ်တုံးမယ်ဆိုပြီးတရင်လမ်းပို့တယ်။နှစ်ဖက်ကအထီးခိုက်ကြကုန်းတော့မတိရသေးဘူး။စစ်ကောင်စီတပ်ကသူတို့တက်စကန်ရှိတဲ့ကလေးထကျွော်ဖက်ကနေတော်လန်ရေးတက်ဖွဲ့တွေကိုပြစ်ခတ်နေတယ်လို့တော်လန်ရေးအင်အားစုတွေကလည်းကလေးထနဲ့မျက်နှာချင်းဆိုင်ဝါတော့ကိုကျွော်ဖက်ကနေစစ်ကောင်စီတပ်ကိုပြစ်ခတ်နေတဲ့အတွက်တိုက်ပွဲပြင်းထန်စွာဖြစ်ပွားနေတယ်လို့အဲ့ဒီဒေသခံကပြောပါတယ်။တိုက်ပွဲအတွင်းစစ်ကောင်စီဘက်ကလေကြောင်းပစ်ခတ်မှုတွေကိုအသုံးပြုတဲ့အထိပြင်းထန်နေတယ်လို့စစ်ဘေးရှောင်တွေကိုအကူအညီပေးနေတဲ့အဲ့ဒီဒေသခံကအခုလိုဆက်ပြောပါတယ်။စစ်ဘက်ကနေပြီးတော့လေရင်ထဲကနှစ်ချိန်သုံးချိန်ဒီဘက်လောက်လာပစ်တယ်။ပစ်တော့အဲ့ရာတို့ရွာတဲ့တော့မဟုတ်ပဲနဲ့အဲ့သူတို့နဲ့မျက်နှာချင်းဆိုင်ပစ်နေတယ်။ဝါတော့ခုရွာတဲ့ကိုလာကျဲတာပေါ့နော်။အဲ့ဒီကိုလာကျဲတာပေါ့လာပစ်တာပေါ့။တိုက်ပွဲအတွင်းနှစ်ဖက်လက်နက်ကိုင်အဖွဲ့အစည်းတွေနဲ့ပတ်သက်ပြီးတိကက်တန်ရရှိတဲ့အခြေအနေကိုမသိရသေးပေမဲ့လည်းလူနေအိမ်ထိမှန်ပျက်စီးတာတွေရှိတယ်လို့ဆိုပါရယ်။ရာတို့ကျေးရွာဟာကရင်ပြည်နယ်တန်တောင်ကြီးမြို့နယ်မှာတည်ရှိပြီးကရင်အမျိုးသားအစည်းအရုံး KNU တက်မဟာနေအုပ်ချုပ်နယ်မြေထဲကကျေးရွာတွေဟာဖြစ်ပါရယ်။ပရဲဇော်၊ဝါဘဲခု၊ကလေထ၊တက်ကုံစတဲ့ကျေးရွာတွေပေါင်းထားတဲ့ရွာကိုရာတို့ကျေးရွာလို့ခေါ်တယ်လို့ဒေသခံတွေကပြောပါရယ်။ရာတို့ကျေးရွာမှာတိကက်တဲ့ဇူလိုင်လ17ရက်နေ့ကတိုက်ပွဲစတင်ဖြစ်ပွားလာခဲ့ပြီးတိုက်ပွဲဟာရက်တက်သွားတာမရှိပဲဆက်လက်ပြစ်ဖွားနေတဲ့အပြင်ဒေသခံတွေလည်းစစ်ဘေးလွတ်ရာကိုထွက်ပြေးတင်းရှောင်နေကြရပါတယ်